အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော် professional camera နဲ့ရိုက်ထားတဲ့ဓာတ်ပုံတစ်ပုံဖုန်းထဲမှာ color လေးချိန်ပြီးတော့ retouching လုပ်တဲ့ဟာကိုပြပေးမှာဖြစ်ပါတယ်အဓိကတော့ကျွန်တော် retouching လုပ်တာကိုပဲအဓိကပြပေးမှာပေါ့နော်ဆိုတော့ color ချိန်တာကတော့တခြားကျွန်တော်ရဲ့ကျွန်တော် YouTube channel ကဗီဒီယိုထဲမှာဝင်ကြည့်လို့ရပါတယ် Adobe Lightroom နဲ့အသေးစိတ်ချိန်တဲ့ဟာလေးပေါ့နော်ဆိုတော့အခုကတော့ retouching ကိုပဲမြင်မြန်ဆန်ဆန်လွယ်လွယ်ကူကူနဲ့လုပ်လို့ရအောင်နည်းလမ်းလေးကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Lightroom ထဲမှာချိန်မဲ့ပုံလေးကို raw ပုံလေးပေါ့နော်အဲ့ဒါလေးဖွင့်လိုက်ပါတယ်ဒီပုံလေးကတော့ Fuji နဲ့ရိုက်ထားတဲ့ပုံလေးပဲဖြစ်ပါတယ်ဆိုတော့ဒီပုံက highlight တွေတအားများနေတော့ကျွန်တော်ကြည့်ချက်ပြီးတော့အမြန်လေးချိန်လိုက်ပါမယ်နည်းနည်းလေးမြန်လေးကြည့်လို့ရပါတယ်color ချိန်နေကြပါတယ်ကျွန်တော်ရဲ့ preset တွေပဲထည့်လိုက်တော့မယ်ပေါ့နော် user presetဒါတော့ color လေးနည်းနည်းလေးဝင်သွားပြီပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော် export လုပ်မယ်export လုပ်ပြီးရင်ဒီပုံကို Lancer ဆိုတဲ့ application ထဲမှာထည့်မယ်ပေါ့နော်ဆိုတော့ Lancer က iOS မှာလည်းရှိတယ် Android မှာလည်းရှိတယ်သူကလစဉ်ကြီးတော့ပေးရတယ်ဒါပေမဲ့အရန်ကောင်းတယ်ကျွန်တော် recommend ပေးပါတယ်ဆိုတော့ Lancer ထဲမှာကျွန်တော်တို့ခုန color ချိန်ထားတဲ့ပုံလေးထည့်လိုက်တယ်ပေါ့နော်သူကဒီမှာအကုန်လုပ်လို့ရတယ်ဗျမျက်နှာကိုဒီမှာ retouch လေး blur background face retouch deep retouch neck retouch eye circle အများကြီးပဲအကုန်လုပ်လို့ရတယ်စပင်းရောင်မှာပြောင်းလို့ရတယ်ဗျာပြီးတော့ဒီမှာ background ဆိုလဲ background မှာအကယ်လို့ကိုကရှူခင်းခံပြီးရိုက်ထားတယ်ဆိုရင်အနောက်ကိုအဲ့လို vintage lens effect လေးတွေထည့်လို့ရရပါတော့ပြီး adjustment မှာဒီကောင်က foreground background နှစ်ခုစလုံးကိုချိန်လို့ရတယ်ဆိုတော့foreground ကျတော့ဒီ subject ကြီးပေါ့နော် background ကျတော့အနောက်က background ပေါ့နော်ဆို FX ကတော့ကျွန်တော်ဒါတွေကပြီးမှလုပ်ပြမယ်ပေါ့နော်အရင်ဆုံးကျွန်တော် retouching လုပ်မယ်ဆိုတော့ဒီပုံလေးကိုကျွန်တော်ချဲ့လိုက်မယ်ချဲ့ပြီးွားတဲ့အခါကျရင်ကျွန်တော် face retouch လုပ်လိုက်မယ်ပေါ့နော်တတိထားကြည့်လိုက်သူက retouch လုပ်တာတော်တော်ကြီးကိုကောင်းတယ်လို့ပြောလို့ရတယ် deep retouch before after တို့လားနှာခေါင်းမှာရှိတဲ့ကွက်နေတဲ့ဟာလေးတွေပါနည်းနည်းလေးပြေသွားတယ်ပေါ့နော်ပြီး neck retouch ကျတော့ဒီ level ဒီနားအထိပေါ့နော်အဓိကတော့ तू ကမျက်နှာတက်တဲ့ရိုက်ထားတဲ့ပုံသို့မဟုတ်ရင်နည်းနည်းလေးမတက်မဆောင်ရိုက်ထားတဲ့ပုံမှာ तू ကဒီ software ရဲ့ AI က detect ဖြစ်တာပေါ့နော်ဆိုတော့မဟုတ်ဘူးဆိုရင်တော့အဲ့လိုအရင်ဘေးဆောင်ကြီးတွေပါဆိုရင်တော့မရဘူးပြီးတော့ eye circle တဲ့ eye circle ဆိုတော့ဒီအောက်ကဒါအေးပြည့်ရင်ပေါ်တဲ့ဟာအမဲအရာလေးပေါ့နော်အဲ့ဒါလေးကဒီမှာပျောက်သွားတယ်ကြည့်လိုက်မကြည့် before after share ပဲ eyelash ဆိုတာကမျက်တောင်ပေါ့နော်အဲ့ဒါလေးထင်းတာပေါ့နော် eye contrast ဒါဆိုလည်းမှမျက်လုံးထင်းသွားကြည့်လိုက် before after တော့လို့အရင် heavy မဟုတ်မသိမသာလေးတွေပဲဆို eyebrow မျက်ခုံးကိုနည်းနည်းထင်းလိုက်တယ်နှာခမ်းနည်းနည်းလေးလင်းလိုက်မယ်ပေါ့နော်ဆို lens correction နဲ့ဆိုတော့မျက်နှာနည်းနည်းလေးသေးလိုက်ပေါ့နော်မျက်လုံးတွေလည်းကြီးလို့ရတယ်ဗျာဒီမှာကြီး big eye တွေနည်းနည်းလေးကြီးလိုက်ပေါ့နှာခေါင်းလည်းနည်းသေးလို့ရတယ် smaller cheeks ဒီမှာလည်းထပ်သေးလို့ရတယ်ဒါကတော့
V shape ပေါ့နော် V shape အဲ့လိုမျိုးမေးစီချွန်ခြင်းအဲ့လိုမျိုးလုပ်လို့ရတယ်အဲ့လိုပြင်ပန်းခံပြီးတော့ဟိုစက်ကရိယာပစ္စည်းတွေနဲ့အဲ့လိုလောက်တာတော့အဲ့လိုအယိုးချိုးပြီးတော့ပြန်လောက်တာတော့လုပ်လို့ရတယ်ပေါ့နော်မဟုတ်ဘူးဆိုလည်း application နဲ့လုပ်လို့ရတယ်နှာခမ်းကိုတော့ဖောင်းလို့ရသေးတယ်မကြည့် okay ဒါတော့ဒီမှာ before after အဲ့မှာတွေတော့တော်တော်ကောင်းနေပြီ background ပေါ့နော် background တော့မလုပ်တော့ဘူးဘာလို့ဆိုတော့ဒီအနောက်မှာဘာမှ background မရှိဘူးပေါ့နော်ကျွန်တော်ဒါမဲ့လည်းနမူနာလေးပြပေးမယ်မကြည့်သလားနည်းနည်းလေးတော့ဝါသွားတယ်အကယ်လို့ကိုရိုက်ထားတဲ့ပုံကအနောက်မှာရှုခင်းရှိနေဆိုရင်တော့ဒီ tools ကတော့အသုံးဝင်မှာပေါ့နော်ဆိုတော့ adjust ကိုသွားမယ် adjust မှာ overall adjust လုပ်လို့ရတယ် general ပေါ့နော် general ဆိုတော့ background foreground နှစ်ခုစလုံးကိုသူက adjustment လုပ်တာပေါ့နော်မဟုတ်ဘူးဆိုရင်တော့ foreground ကိုကျွန်တော် exposure နည်းနည်းတင်မယ် contrast နည်းနည်းတင်မယ်ပြီးရင် sharpen နည်းနည်းလေးလုပ်မယ်ဒီမှာအကုန်လုပ်လို့ရသေးတယ် shadow highlight တို့ temperature တို့တင်တော့အကုန်လုပ်လို့ရတယ်ကဲ background ရောက်ပြီပေါ့နော်ဆိုတော့ background ကိုကျွန်တော်နည်းနည်းလေး exposure short ချလိုက်မယ်နည်းနည်းလေး contrast တင်လိုက်မယ်ပြီးရင် sharpen နည်းနည်းလေးပေါ့နော် 3% လောက်ပြီးဒီမှာကြည့်ဝါမလားပြမလားလုပ်လို့ရတယ်ကျွန်တော်ဒီကငကိုတဲ့နေထိုးထားတဲ့ပုံဆိုတော့နည်းနည်းဝါလိုက်မယ်ပေါ့နော် before after share ပဲကဲနောက်တစ်ခုကဒီမှာ FX effect တွေပါတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့နည်းနည်းလေး flame ဘက်သွားလို့ရတယ်ပေါ့နော် flame ကိုနည်းနည်းအတုပေါ့ digital flame ပေါ့ဆိုတော့ဒီမှာဖုံလေးတွေထည့်လို့ရတယ်ပေါ့နော် dust ဆိုတော့ဖုံလေးတွေပေါ့ဆိုတော့အဲ့ဒီဟာတွေထည့်လို့ရတယ်မထည့်ခြင်းဘူးဆိုရင်နမ်းပြန်နှိပ်ပြီးရင် lomo effect lomo ဆိုတာ lomo flame ရှိရပေါ့နော်ဆိုတော့ lomography ဆိုတာလည်းရှိတယ်တော့ lomo flame နဲ့ရိုက်တယ်ဆိုရင်ဘေးနားနေပြီးအဲ့လို light lead တွေတို့အဲ့လိုအစိမ်းရောင်ကြီးတွေတန်းနေတာတို့အနီရောင်ကြီးတန်းနေတာတို့အဲ့လိုမျိုးတွေလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါတော့ paper တဲ့စက္ကူခောက်ချိုးတွေပေါ့နော်ကျွန်တော်မမိုက်ဘူးပုံကြီးပြတ်သွားဒီမှာပေါ့နော်ကျွန်တော်ဒီဟာကိုတော်တော်သဘောကျတယ်ဗျအဲ့ဒီ smudge effects ပေါ့နော်ဘာလို့ဒီကောင်ကအဲ့လို glow effect ပုံစံမျိုးဖြစ်သွားတာပေါ့နော်ဆိုတော့ဒီမှာ glow effect နည်းနည်းလေးတော်တော်မိုက်တာဗျ glow နေရပါတော့ဆိုတော့အဲ့ဒါကိုထည့်လိုက်ရတယ်မထည့်လိုက်ရတယ်ပြီးတော့နောက်တစ်ခုကကျတော့ filter ကျတော့သူ့ထဲမှာပါတဲ့ color filter တွေလည်းကျွန်တော်တို့သုံးလို့ရတယ်မဟုတ်ဘူးဆိုလည်းကျွန်တော်ခါတိုင်းလုပ်ပြတယ်လို့မျိုးRNI film သို့မဟုတ်ရင် Lightroom နဲ့ကိုဓာတ်ပုံပြန်ထည့်ပြီးတော့ color ပြင်ချိန်လေးရတယ်ပေါ့နော်ဘာလို့ဆိုကျွန်တော်တို့ကဒီပုံဆက်လုပ်တော့ Lightroom နဲ့မှာ color correction ပဲလုပ်ထားတာဆိုတော့ color ကို fine နဲ့ color ထပ်သွားလုပ်လို့ရပါတယ်ဒါပူဆန်ဝိုင်းကို share ပဲတော့ intensity ကို short လို့ရတယ်ပေါ့နည်းနည်းလေးပဲဟိုပြီးတော့ border တွေပါထည့်လို့ရသေးတယ် size black တော့အရင်တော့ဒီ lancer ကမျက်နှာပဲ retouch လုပ်လို့ရတယ်ဒီ FX တွေမပါဘူးအခုမှ update version မှာပါလာတာပေါ့နော်ဆိုကျွန်တော် border လည်းမထည့်တော့ဘူးအဲ့တော့ကျွန်တော် before after ပြန်ပြမယ် before after ဆိုတော့ဒီပုံလေးကို save လုပ်လိုက်မယ်ပေါ့နော် save လုပ်လိုက်ရင်တော့ဒီပုံကဘယ်လိုထွက်လာလဲဆိုတော့ဒီလိုလေးထွက်လာပါတယ်ဆိုတော့ဒီလိုလေးထွက်လာပါတယ်ဆိုတော့ကျွန်တော်တို့ကအဲ့လိုအပြင်းထူပြီးတော့ဓာတ်ပုံကို Photoshop ထဲမှာ retouching မလုပ်ချင်ဒါလွယ်ကူကူမြင်ဆန်ဖုန်းထဲမှာလုပ်လိုက်လို့ရတယ်ပေါ့နော်ကျွန်တော်အရင်တော့လည်းတစ်ခေါက် tutorial တစ်ခုထဲမှာကျွန်တော်ထည့်ပြောဖို့ပါတယ်ဒီ Lancer application အကြောင်းပေါ့နော်ဆိုတော့ဒီဟာကိုက professional camera နဲ့ရိုက်ထားတဲ့ portrait မှာမဟုတ်ဘူးကျွန်တော်တို့ mobile phone တွေနဲ့ရိုက်ထားတဲ့ portrait mode တို့ပြီးသွားရင်ကျွန်တော်တို့ဒီရှင်းပြောရရင်ဒီ license ဓာတ်ပုံကအစ background တစ်ခုနဲ့ရိုက်ပြီးတော့ကျွန်တော်တို့အယောင်မတူရင်အမအပြာရောင်ပြောင်းမလားအနီရောင်ပြောင်းမလားအဝါရောင်ပြောင်းမလားလုပ်ပြီးတော့ကျွန်တော်တို့မျက်နှာ retouching လုပ်ပြီးတော့အသေးစိတ်လုပ်လို့ရတယ်ပေါ့နော်ဆိုတော့အရင်တော့ကတော့အဆင်မပြေဘူးပေါ့အရင်တော့ကတော့ဒီ Android version မရှိဘူးထင်တယ်ကျွန်တော်ဟိုးအရင်တော့စဆန်းတော့အခုကတော့Android ကို iOS ကိုနှစ်ခုလုံးရှိတော့ဒါဘယ်သူပဲဖြစ်ဖြစ်အသုံးပြုပြီးတော့
ဓာတ်ပုံတွေကိုလွယ်လွယ်ကူကူမြင်မြန်ဆန်ဆန်တကယ် professional look နီးပါးထွက်တဲ့ retouching တွေကိုရနိုင်တယ်ပေါ့နော်ဆိုတော့ဒီ tutorial လေးကအလုံးအတွက်ဒါ idea တစ်ခုရပြီးတော့အကျိုးရှိမယ်လို့ယုံကြည်ပါတယ်ခင်ဗျာအားလုံးပဲနောက်ထပ် tutorial တွေမှာပြန်လည်ဆုံတွေ့ပါမယ် bye bye